တထေးမကြီးကသူ့ချွေးမရဲ့အကျင့်စာရိတ္တကိုစမ်းသပ်ချင်ခဲ့ပါတယ်။သူကသူ့မျက်နှာပေါ်မှာနန်းစော်နေရဲ့ရွှင့်တွေကိုတမင်တကာတုပ်လိမ့်လိုက်ပါတယ်။သူ့ကိုသူဖရိုဖရဲနဲ့ညစ်ပတ်နေတဲ့ပုံဖြစ်အောင်လုပ်ပြီးနောက်မှာတော့သူကသူ့သားအိမ်စီကိုအားတက်တရောအပြေးလွှားသွားခဲ့ပါတယ်။ကောင်မလေးကတကားဖွင့်လိုက်တဲ့အခါမှာတော့တထေးမကြီးကကောင်မလေးရဲ့လက်ကိုစိတ်လှုပ်ရှားစွာနဲ့ဖမ်းဆွဲပြီးသူ့ကိုချွေးမလေးလို့ခေါ်လိုက်ပါတယ်။ကောင်မလေးကဒီမျိုးသမီးကသူမတခါမှမတွေ့ဘူးသေးတဲ့သူ့ရောက်ခမဖြစ်တယ်ဆိုတာကိုသဘောပေါက်ဖို့အချိန်နှဲငယ်ယူခဲ့ရပါတယ်။အဲ့ဒီနောက်မှာတော့သူမကသူ့ကိုအိမ်ထဲကိုနှွေးထွေးစွာနဲ့ချက်ချင်းပဲကြိုဆိုခဲ့ပါတယ်။အမျိုးသားကသူ့မေရုတ်တရက်အိမ်ကိုရောက်လာတာကိုမြင်တော့သူတထေးဖြစ်တယ်ဆိုတာပေါ်သွားမှစိုးရိမ်ပြီးထိတ်လန့်လုံးလို့ရေတောက်နေရကနေတီးသွားခဲ့ပါတယ်။သူကသူ့မေကိုပြန်လွတ်ဖို့အကြောင်းပြချက်တစ်ခုရှာနေတော့မှပဲသူမစီကမနစ်မြို့ဖွယ်နန်းကိုရလိုက်ပါတယ်။အဲ့ဒီခိုက်တက်မှာတော့တထေးမကြီးကကောင်မလေးကသူ့ကိုမကြိုက်တဲ့ပုံစံပြပြီးသူမရဲ့ပင်ကိုစိတ်ရင်းမှန်ကိုထုတ်ဖော်လာလိမ့်မယ်လို့မျှော်လင့်နေတာကြောင့်ကောင်မလေးကိုမျှော်လင့်တကြီးနဲ့စိုက်ကြည့်လိုက်ပါတယ်။မထင်မှတ်ပဲကောင်မလေးကအနက်ဆိုးကိုလုံးဝမရတယ်လို့မျိုးနဲ့သူ့ရောက်ခမကိုဆိုဖာပေါ်မှာထိုင်ဖို့ပြုံးရှင်နေတဲ့မျက်နှာနဲ့ပျော်ရွှင်စွာပဲခွင့်ပြုခဲ့ပါတယ်။ဘာတော့ပြန်မှုမှမတွေ့ရတော့အမေဖြစ်သူကသူ့ရဲ့တရုပ်ဆောင်မှုကိုပိုပြီးအရှိန်မြင့်လိုက်ပါတယ်။သူမကရှိုက်ကြီးတင်ကိုပြီးတော့မှသူ့ဘဝကဘလောက်ခက်ခဲလဲဆိုတာကိုပြောပြခဲ့ပါတယ်။သူမကကြက်တွေဝက်တွေကိုတယောက်တည်းမွေးမြူခဲ့ရပါတယ်။အခုတော့သူ့ရဲ့အိမ်အိုကြီးကပြိုကျသွားခဲ့ပြီးသူကသူတို့နဲ့အတူလာကိုလုံဖို့ကလွယ်ပြီးရွေးချယ်စရာမရှိတော့ပါဘူးလို့ပြောခဲ့ပါတယ်။ပြီးတော့ကောင်မလေးကသူ့ရောက်ခမရဲ့လေပင်နာကတန်မိုးကြီးလေဆွဲကိုနားမလဲအမူအရာနဲ့ညွှန်ပြခဲ့ပါတယ်။သူတထေးဖြစ်တယ်ဆိုတာပေါ်သွားမှစိုးရိမ်တဲ့မျိုးသားကသူ့မိကစင်းရဲတံကိုအရန်ကျင်သားရနေလို့အပေါ်ရန်ကြည့်ကောင်းအောင်ပစ္စည်းအတုတွေဝယ်ရတာကြိုက်တယ်လို့အရင်အမြန်ပြောပြခဲ့ပါတယ်။သူ့ဇနီးကသူ့စကားကိုယုံကြည်သွားတာကိုမြင်ပြီးအမျိုးသားကတက်ပြင်းချလိုက်ပါတယ်။ဒါပေမဲ့ထေးမကြီးနဲ့မျိုးသားမသိခဲ့တာကတော့ကောင်မလေးရဲ့ဘဝအမှန်ကအချမ်းသာဆုံးပုဂ္ဂိုလ်ရဲ့အချစ်ဆုံးသမီးဖြစ်နေတာပါပဲ။သူမနာမည်အောက်မှာပိုင်ဆိုင်မှုတွေအများကြီးရှိနေတာကြောင့်အားလုံးကိုရေတွက်ဖို့တောင်မဖြစ်နိုင်ပါဘူး။ဒါပေမဲ့သူမကသုံးမကုန်နိုင်တဲ့ပတ်စံတွေရှိနေတဲ့ဘဝကိုညီးငွေ့နေခဲ့ပါတယ်။သူမရဲ့ဘဝအမှန်ကိုဖုံးကွယ်ထားတဲ့ကောင်မလေးကဆင်းရဲခြင်းရောက်ဆောင်နေတဲ့အမျိုးသားနဲ့မတော်တဆတွေ့ဆုံခဲ့ပါတယ်။သူတို့ကစိတ်နေစိတ်ထားတူတာကြောင့်အရန်ကိုသဘောတူညီကြတဲ့အတွက်ကောင်မလေးကအမျိုးသားကိုသူ့ဖေကိုမပြောဘဲတိတ်တဆိတ်လက်ထပ်ခဲ့ပါတယ်။အချမ်းသာဆုံးပုဂ္ဂိုလ်ကသူ့သမီးကအိမ်ထောင်ပြုတ်သွားပြီဆိုတာကိုသိရှိသွားတဲ့အခါမှာတော့သူကဒေါသပေါက်ကွဲသွားပြီးသူ့ရဲ့လက်အောက်ငယ်သားတွေကိုသူ့သမီးကိုလက်ထပ်ခဲ့တဲ့အမျိုးသားကဘသူလဲဆိုတာကိုရှာဖွေဖို့အမိန့်ပေးခဲ့ပါတယ်။အဲ့ဒီခိုက်တက်မှာတော့သူ့ရောက်ခမနဲ့စကားစမိပြောနေတဲ့ကောင်မလေးကအိမ်တော်ထိန်းစီကနေဖုံးတကောလက်ခံရရှိခဲ့ပါတယ်။အိမ်တော်ထိန်းကသူ့ဖေကသူမရဲ့လိပ်စာကိုရှာတွေ့သွားခဲ့ပြီးသူမကိုအိမ်ပြန်ခေါ်တော့မှဖြစ်ကြောင်းပြောပြခဲ့ပါတယ်။ဒါပေမဲ့အဲ့ဒီနောက်မှာတော့သူမကတကားပြင်ဘက်ဆင်းကြံကသူ့ဖေရဲ့အတန်ကိုကြားလိုက်ရပါတယ်။ကောင်မလေးကအခြေအနေကိုစစ်ဆေးဖို့တကားပေါ်ကချောင်းကြီးပေါက်ကိုတတိထားပြီးချင်းကပ်သွားခဲ့ပါတယ်။နောက်တစ်စက္ကန့်မှာပဲတကားကပွင့်သွားခဲ့ပါတယ်။